أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول النبي الكريم. وقال الله تعالى في القرآن المجيد والفرقان الحميد: شهر رمضان الذي أنزل فيه القرآن. دي آيات لها دي سورة البقرة ما بالي تيانة شسنا ما دي آيات كليلة شيرة. أنا أتصل بتمنى ما صلى الله عليه وسلم يحديث تبوشيرة بالي من قام رمضان إيمانا وإحتسابا غفر له ما تقدم من ذنبه. دالين كوا تويلي أشيبيرة أدور بيا دي لاما جنرو دي يما بالي دي ليلة القدر نعم يكاله يوشي بوشيرة أدور بيا دي ناوبين سيما تمنى ما صلى الله عليه وسلم قا اعتقاف تاين لي شي بي تو اري اعتقاف ما تو ا ميمي ي سيهت تا او الله شين ميا نه سكن مكو ا ميان ني ست بي تو ني لن ني كه ده ا لون كو له دي لو به تاي تون نه دا جان تو نه با وين ني ما شي ده سوا با ري تو ي زني دو ري ا لون ها دي ا بون ما دي سيهت كو ا لون غيو سايت بي تو هلا تي تي جا جا نه ا تو تي بي الله بكنه دي انسپيريشن ကို تورو ميولين بي တော့ رحمت برکت دي ကို ميولين بي တော့ دي ပုံ မှာ تورو တွေ ايون سايت بي တော့ جوزا جارာ ကို چنانو တွေ့ရ سو ايدي ما تمنم يا سولا اكو چنانو فات لايت ده جامع قران ရဲ့ شهر رمضان الذي انزل فيه القران سو ရတဲ့ دي لما دي جامع قران ကို الله ရှင်မြတ်ကချက်ပေးတဲ့အတွက်ကြောင့်မလို့ دي လာဟာတော်တော်ကို برکت တင်နေပြည့်စုံနေပြည့် now ဒီလကိုပဲအလ္လာရှင်မြတ်ကကိုတိဘအလိုက်ကုမဆွေယမ်ဆိုတဲ့အတိုင်းဒီရမဇန်တလလုံးရိုဇာစောင့်ထိန်ဖို့အတွက်ကိုလည်း ဖရက်စ် အဖြစ်နဲ့တာဝန်ချပေးခဲ့။နောက်ပြီးတော့ဒီလမှာလှုပ်တဲ့ကုသိုလ်မှန်တယ်များကိုအလ္လာတချို့ဟဒီစ်တွေမှာ28စာအကျိုးကျေးဇူးရှိတယ်။တချို့ဟဒီစ်တွေမှာအစပေါင်း90အကျိုးကျေးဇူးရှိတယ်။တချို့ဟဒီစ်တွေမှာတခါတည်း80 million လောက်ရှိတဲ့အကျိုးဆဝပ်တွေကိုရရှိတယ်ဆိုပြီးတော့လည်းလာရှိတဲ့အတွက်အဲ့တော့ဒီလမှာတမန်တော်မြတ်ကဘာတွေလုပ်ခဲ့လဲဆိုတာကိုနည်းနည်းလေး research လုပ်ကြည့်တဲ့အခါကျတော့ hadith တော်တွေရကျွန်တော်တို့သိရတာကတမန်တော်မြတ်ကဒီလကြလို့ရှင် suhoor အချိန်ပေါ့လေကျွန်တော်တို့ဒီ iftar အချိန် iftar အချိန်နဲ့ဟိုနေ့ကလည်းမေခွန်းတစ်ခုကျွန်တော်တို့ဖြေခဲ့တာပေါ့လေနောက်ဆုံးမှဘာမှမတန်နိုင်အာဇန်ပေးတဲ့အချိန်အထိပေါ့လေအကယ်လို့တချို့ကရန်ကုန်နေမှာဆိုရင်အာဇန်မပေးဖို့7 minute လောက်မှာsuhoor အချိန်ကုန်ပြီရကြပါဆိုတော့ between မှာ7 minute လောက်အချိန်ပေးတာတွေ့ရဒါပေမဲ့အကျဉ်းသူတယောက်ကကျွန်တော်တို့ဟိုနေ့ကမေခွန်းဖြေခဲ့တယ်အကျဉ်းသူတယောက်ကထတာအရန်ကိုနောက်ချသွားတယ်အကြောင်းအရာ valid reason တစ်ခုကြောင့်ပေါ့လေဆိုတော့အဲ့ဒီခါကျတော့ကျွန်တော်တို့ကအာသမ် babies ပေးတဲ့အချိန်အထိပေါ့လေမပေးခင်အချိန်အထိကျွန်တော်တို့တေတရာစားတောက်လိုက်နေပြီးတယ်ဒါပေမဲ့တမန်တော်မြတ်ရဲ့ဒီ hadith တော်ထဲမှာဘယ်လိုလာရှိလဲဆိုတဲ့ကသူကဆူဟူစားပြီးဆူဟူနဲ့နောက်ပြီးလို့ရှင်ဒီအာဇန်အချိန်ပေးတဲ့အချိန်ထိကြားထဲမှာအ ਨੇ ဆုံးဒီဂျမ်းမြတ်ကုရ်အန်အာယတ်တော်အ ਨੇ ဆုံး90လောက်အထိကိုဖတ်နိုင်တဲ့အချိန်တစ်ခုပေးရမယ်။တချို့နေရာကျတော့အာယတ်တော်20အထိလောက်ဖတ်နိုင်တဲ့အချိန်တစ်ခုပေးရမယ်ဆိုတော့အဲ့ဒီအပေါ်ဒီမှာမူတည်ပြီးတော့ဒီဖေကာပညာရှင်တွေကအ ਨੇ ဆုံးပေါ့လေ7 minute ကနေ15 minute ကျွန်တော်တို့ရက်ခိုင်းတယ်ရက်ပြီးတော့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ဆိုဟိုပြီးသွားပြီဆိုရင်7 minute 15 minute အလုံးမှာကိုကထပ်ပြီးတော့နဖီလ်ဒီဖတ်လို့ရတယ်။နောက်ပြီးလို့ရှိရင်တဟာဂျွတ်မဖတ်ရသေးရင်တဟာဂျွတ်ဖတ်ပါလေ။အဓိကအဖြစ်အဲ့ဒီကြားထဲမှာကုရ်အန်ကိုဖတ်ဖို့အတွက်ကိုအရေးကြီးတဲ့အကြောင်းကိုဒါလေးကိုကျွန်တော်တို့လေ့လာလို့ရတယ်။ဒါလေးတစ်ချက်ပါလေ။နောက်တစ်ချက်ကအဲ့ဒီဆယ်ဒီအချိန်မှာတမန်တော်မြတ်ကဘာစားလဲဆိုလို့ရှိရင်ဆွန်ပလွန်ဒီအဆိုပေါ့လေ။ချက်ချင်းကျွန်တော်အပင်ကချထားတဲ့ဆွန်ပလွန်ဒီအဆို၃ခုကိုစားလေ့ရှိတာကိုတွေ့အကယ်လို့အဆိုးမရှိတဲ့အချိန်ကျရင်အချောက်သုံးခုကိုစုံလွန်ဒီအချောက်သုံးခုကိုစားတာကိုကျွန်တော်တို့တွေ့ရတယ်။အဲ့ဒီအတိုင်းပဲကျွန်တော်တို့ရေပြီးလို့ရှိရင်ရေတောက်တာကိုကျွန်တော်တို့တွေ့ရတယ်။ဒါလည်းတမန်တော်မြတ်ရဲ့ဆွန်နတ်တစ်ခုအနေနဲ့ကျွန်တော်တို့လေ့လာရတယ်ပါ။နောက်တစ်ခုကကြတော့ဒီမဂရစ်အချိန်မဂရစ်ဖတ်ပြီးပြီဆိုလို့ရှိရင်တမန်တော်မြတ်ကဆွန်နတ်နာရကတ်ဖတ်တယ်။ပြီးလို့ရှိရင်အခန်းထဲကိုပြန်ဝင်သွားတယ်။ဘာကြောင့်လဲဆိုတော့တမန်တော်မြတ်ရဲ့အိမ်တော်နဲ့ပလီနဲ့ကကတ်လျက်ရှိတဲ့အတွက်ကြောင့်ဝင်သွားပြီးတဲ့ခါကျတော့အခန်းထဲမှာသွားပြီးတော့နဖီလ်ဒီဖတ်တယ်အဝါဘင်းဒီဖတ်တယ်ဆိုတော့အဝါဘင်းမှာကျတော့ကျွန်တော်တို့နရကနရကနရက၃ချိန်ကျွန်တော်တို့ဖတ်တာကိုတွေ့ရတယ်အဲ့တော့နဖီလ်နမနရကနဖီလ်ဒီကို
အိမ်မှာသွားပြီးတော့ဖတ်တာတွေ့ရတယ်ဆိုတော့တမန်တော်မြတ်အိမ်နဲ့ပလီနဲ့ကနေတဲ့အတွက်ကြောင့်ဒါလည်းတမန်တော်မြတ်ရဲ့ဟာလာဒီရမဇန်လမှာသူလုပ်လေလှုပ်တာရှိတဲ့ဟိုစာအုပ်ကျွန်တော်တို့တွေ့ရတယ်နောက်ပြီးတော့ရမဇန်လမှာတမန်တော်မြတ်ကတဟာဂျွတ်ဆိုလို့ရှိရင်သူကဆတ်တရကတ်ဖတ်တာကိုကျွန်တော်တို့တွေ့ရတယ်ဆတ်တရကတ်မှာကြတော့ပထမ၄ရက်ကတ်ဖတ်တယ်ပြီးရင်ခဏနားလိုက်
အဲ့ဒီအေရှာအချင်းချင်းလေတမန်တော်မြတ်ကအေရှာပြီးတာနဲ့ဆွန်နတ်နရကဖတ်ပြီးပြီဆိုတာနဲ့တမန်တော်မြတ်က8လိုက်8လိုက်တဲ့အခါကျတော့ဘီဘီအေရှာသခင်မကတမန်တော်မြတ်ကိုမေးတယ်ဦးတမန်တို့ What about your withered ဆိုတဲ့အခါကျတော့withered ကိုသွားပြီးလို့ရှိရင်တဟဂျွတ်နဲ့သွားပြီးတော့ဖတ်အဲ့တော့အသင်အဲ့တော်မှာလားအေရှာသခင်မကမေးတယ်အဲ့တော့တမန်တော်မြတ်ကပါပြောလဲဆိုလို့ရှိရင်ငါရဲ့မျက်လုံးတွေကမေးပြီးတော့အိတ်နေပြီမဲ့ငါရဲ့နှလုံးသားတွေကတော့အလောရှင်မရှိမှာ ဟာလာအမြဲတမ်းတရိယတန်တနေတယ်ဆိုပြီးတော့သူပြောတယ်ဒါကြောင့်တမန်တော်တွေရဲ့အိတ်ချင်းဟာခုနပြောခဲ့သလိုဟာလာအလ္လာဟ်ကိုဇစ်ကေလုံနေတာဖြစ်တယ်အဲ့တော့အဲ့ဒီတိုင်မဲ့သူဟာတမန်တော်မြတ်ကဒီရမဇန်လတက်လာလုံးမှာအများအဖြစ်တွေ့ရမယ်ဆိုလို့ရှင်ကုရ်အန်ကိုရီစိုက်တေးရှင်းလုပ်တာကိုကျွန်တော်တို့တွေ့ရမယ်အထူးသဖြင့်တမန်တော်မြတ်ဟာမိမိရဲ့ခေလဝတ်မှာတအူးတည်းသွားပြီးတော့ရီစိုက်တ
ရှင်ပြန်ပြီးတော့ overhaul လုပ်ပြီးတယ်အဲ့တော့အဲ့ဒီမှာအဲ့ဒီ record တွေတခုလည်းကျွန်တော်တို့တွေ့ရတဲ့အတွက်ဘာပဲပြောပြောအားတဲ့အချိန်တွေမှာ numbers ကိုဖတ်နေတာကအကောင်းဆုံးဖြစ်တာကိုကျွန်တော်တို့တွေ့ရတယ်။နောက် rosa စောင့်ထင်းရင်းနဲ့လည်းနေ့စဉ်တတူဝတစ်ချိန်လုံးမှာအားလို့ရှင်သူ့ရဲ့တပည့်တပန်းတွေကလာပြီးတော့ companion တွေကလာပြီးတော့မေးတဲ့မေးခွန်းတွေကိုဖြေတယ်အစ္စလာမ်နဲ့ပတ်သက်တဲ့ teaching တွေကိုသူ့ကိုကျွန်တော်တို့သင်ပေးတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်တရာဝီနမတ်စ်နဲ့ပတ်သက်ပြီးတော့ပထမ3ရက်မှာတမန်တော်များကထွက်ပြီးလို့ရှင်4ရက်ကတ်အပူဖတ်တယ်6ရက်ကတ်အပူဖတ်တယ်နောက်ပိုင်းကျတဲ့ခါကျတော့ရကတ်20တွေပါတယ်ကျတော့ဒါများအဖြစ်လေ့လာထားတာတွေရှိနေမယ်တဝါသုရ်အနေနဲ့ဟဇရတ်အူမာလ်လက်ထက်မှာရကတ်20ဖတ်တာကိုကျွန်တော်တို့တွေ့ရနောက်အလုတ်ကောင်းတစ်ခုကကျတော့တမန်တော်များကဒီလမှာမိမိမှာရှိသမျှဟာတွေအထူးသဖြင့်ဆဒကာခိုင်ရတ်ကိုသူကပေးလေရှိတာကိုတွေ့တယ်အကယ်လို့သူ့ကိုလူတစ်ယောက်ကစာတကာခိုင်ရလာပြီးတော့ပေးတယ်ဆိုရင်ဓမ္မနမက तू ပေးတာတဲ့ပိုကောင်းတာကိုအဲ့ဒီလူကိုပြန်ပြီးတော့ပေးလေရှိတာကိုလည်းကျွန်တော်တို့တွေ့ရနောက်ပြီးတော့အခုနကကျွန်တော်တို့အထူးသဖြင့်ပြောခဲ့တဲ့ဒီလမှာအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဓမ္မနမကအယံကိုဟာလာပို့ပြီးတော့ကျင်နာတယ်သူတို့ကိုကယူဆိုင်တယ်စောင့်ရှောက်တယ်အများအားဖြင့်သူ့ရဲ့ teaching တွေထဲမှာအမျိုးသမီးတွေကိုမရက်ဆက်ဖို့မငင်းပန်းဖို့ဟာလာမနှိပ်ဆက်ဖို့အကျံဖက်တာတွေမလုပ်ဖို့ဆိုတာဒီစကားတွေကလွန်ခဲ့တဲ့နှစ်ပေါင်း1400တည်းကတွင်တွင်ကြီးပြောခဲ့တဲ့တမန်တော်မြတ်ရဲ့စကားတွေကိုအစ္စလာမ်သာသနာကအခုနပြောလို့မီဒီယာမကောင်းတဲ့အခါကျတော့ဒီတိတ်ပြီးတော့ထိုးဖောက်မရှိတာကိုတွေ့ရတယ်ဒါပေမဲ့ဒီခေတ်မှာကုလသမဂ္ဂတို့ဘာတို့ညာတို့ကအမျိုးသမီးအကျံဖက်မှုဘာညာနဲ့ပတ်သက်ပြီးတော့အကြီးအကျယ်ကြီးညာစာရဏီထုတ်ဘာညာလူအခွင့်ရေးခုနပြောတဲ့ Women Right to Human Right to Children Right to ဆိုတာတွေကိုကျတော့ခုနပြောခဲ့တယ်လို့ကျွန်တော်တို့တော်တော်များများသိရတယ်။အဲဒါကြောင့်မလို့ဒီ Women Right နဲ့ပတ်သက်ပြီးတော့လည်းအနည်းငယ်ကျွန်တော်ခဏနေတင်ပြပေးမှာပေါ့လေ။အဲ့တော့အထူးသဖြင့်ဒီမှာပြောချင်တာကတော့ဒီ Ramzan လမြတ်မှာနောက်ဆုံး10ရက်မှာတမန်တော်မြတ်က Itikaf တိုင်နဲ့ Itikaf ဆိုတာပလီထဲမှာပဲသူနေတော့တယ်။ဘယ်ကူမှမသွားတော့။အဲ့တော့ဒီရက်တော့အတွင်းထဲမှာ Amal Ibadat တွေကိုလုပ်တယ်၊ Quran ဖတ်တယ်၊ Zikr လုပ်တယ်၊ Sadaqa ပေးတယ်၊ကောင်းတဲ့တရားတွေကိုဟောပေးတယ်။အဲ့တော့ဒီထဲမှာမှအခုနကျွန်တော်ပြီးခဲ့တဲ့ရက်တွေကပြောခဲ့တယ်လို့ဒီရမဇန်လဟာလရကလတွေထဲမှာအကောင်းဆုံးဖြစ်တယ်လို့ဒီရမဇန်လရဲ့ညရကညတွေထဲမှာဒီ29ရက်ညဟာလိုင်လတ်တူကဒရဖြစ်တယ်။ဒါကြောင့်မလို့ဒီလိုင်လတ်တူကဒရခိုင်ရူမင်အယ်ဖီရှာအဲ့တော့ဒီရမဇန်လိုင်လတ်တူကဒရညမြတ်ကလပေါင်းဟာလာ83နှစ်နဲ့ပိုင်83နှစ်လပေါင်း1000ထက်ပိုပြီးတော့တားလို့နေဆိုပြီးတော့လာရှိတဲ့အတွက်ကြောင့်ဒီလိုင်လတ်ုလ်ကဒရ်မြတ်ညကိုဒီရမဇန်29မြတ်9ရက်မြောက်တဲ့ညကိုဘယ်သူမှဒါကိုကျွန်တော်တို့မလွတ်တမ်းပေါ့လေဖြစ်နိုင်မယ်ဆိုလို့ရှိရင်ညကိုအိဘာဒတ်တွေဘာတွေမှာကျွန်တော်တို့သွားဇီကရ်ဒေလို့တာဟဂျွတ်တေဖဆူဇီကရ်ဒေဖအထူးတစ်ဖြစ်ကျွန်တော်တို့ဒီဆလာတုလ်တက်စဘီပေါ့လေဆလာတုလ်တက်စဘီကိုကြားလို့ရှိရင်ဟဇရတ်အစ်ဘနီအဘတ်စ်ဟဇရတ်အဘတ်စ်တမန်တော်မြတ်ဦးလေးကနေနေပြီးတော့ဒါကိုဆင့်ပြန်တာကျွန်တော်တို့ရှိတယ်အဲ့တော့တမန်တော်မြတ်ကသူ့ကိုအဲ့ဒါနဲ့ပတ်သက်ပြီးရှင်းပြပေးတယ်
سبحان الله والحمد لله ولا إله إلا الله والله أكبر أراغو تراكاد ما كنا سنة ناجين بابيرو ليركا سولوشين تونيا بشتا بولي بعد نيري غارو جنرو بعد ما ركاد تكو ما كنا سنة ناجين سوراغا بعد ما أوزن جنرو الله أكبر سو بيرو دي جنرو سناري باري بابي بي سولوشين سورة فاتحة أيما سورة فاتحة ما بقى أيما سنة ناجين بايام سورة فاتحة نه سورة دبوت توي بي بي سولوشين أرابي توين سيجين بايا أرو نسنة ناجين بيتام روكو توالي شيما سجين قامة تونزين عجين بيتا كاما بيان يدى شيما سجين قامة لدن عجين بيتا بدما سجدما سجين قامة مازن عجين بيتا تشهد برما تاني شيما سجين قامة شاوسن عجين بيتا نوزن سجدى توالي شيما سجين قامة كونسين عجين بيتا اردي سلادل تزبيكو قاشين ابي امياجي بيتو جيزوشي ترى وي بيتو ابي سلوشي جنرال مسعي ماتو ابيني دي كنا بيوغيري سلاتل تسبيغو يا ام بابا اتودبي دي ليلتل قدريا ما يا ام بابا دا ايجي دي ناتوكو غا مغرب بي دوا بي سوين ليلتل قدريا وين بي سوراني بالو يامن ايين دو مغرب فا بي بي سولوشين سنت نبيل فا بي بي سولوشين نماز تون رکات کو حاج نماز تونغو بولي نرکات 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 حاجن نا بابا پرما رکات يه حاجت کا سولوشين چنرو ميمي يه اتشي چاما بوتو نير نا بابا دوديا ركاد دوديا نركاد كاجارو ميمي يجمع بوتوكو بابا تديا ركاد كاجارو جنرو يه هنا بيوغيري هلا دي هلا دي مغفرة جابو كناري آلونغاني كينوي بوتوك تنيا بشي جنرو كو أكاكي أندي يريكاني كين لو بوتوكو أكسيدن دي بارين يريكاني كين لو بو أري نيه تونغوني نماز تونغو بو نركاد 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 نفل تونغ تونغو بابيرا دي اوساغو جنرو بايامه بي بي سولوشين دي جنرو بنيا شين ني اسو ميا سورا ياسين كو جنرو تونغو بايا اي سورا ياسين تونغو بادا كا ما لي پرما تا كاو ما اري تايمه ميمي هلا اتشي بو اتوا جاما بو اتوا بي لوشين دي غنا باون غا ني كين وي بو اتوا اكي كي انديه دوكا ري غا ني كين وي بو اتوا اري ني يي ني سورا ياسين كو تونغي دي پا اراو كو راين لي پا ايما شي ري تاتمي ري ميما تاميا اكولون كو لي كو ခေါ်ပြီးတော့အတူတူထိုင်။ဒါကြောင့်လဲဆိုတော့အဲ့ဒီလိုဖယေလောက်တဲ့လူကအကုန်လုံးကိုခေါ်ပြီးထိုင်ပြီးတော့လက်ကျင့်ပင်ငငယ်တဲ့ကလက်ကျင့်ပင်ဒီသာသမီးကကြီးလာတဲ့အချိန်ကြလို့ရှင်ဘယ်တော့မှဒီကနေနေပြီးတော့သူဟာဆုံးခွာသွားမှာမဟုတ်ဘူး။အဲ့တော့အဲ့ဒီအတွက်ကြောင့်မလို့ဒီလမှာခုနပြောခဲ့သလိုအဲ့တော့နောက်ဟာဒီသ်တစ်ခုမှာတမန်တော်မြတ်ကဒီလကြလို့ရှင်ပို့ပြီးတော့ကျင့်လာတဲ့
ဒီလာမာလေရမတ်ဘာကတ်အများကြီးကြားခုနကျွန်တော်တို့ပြောခဲ့သလိုပဲဒီလာမာရမ်ဂျာမီယာကုရ်အန်ကိုအလ္လာဟ်ကချပေးတဲ့အတွက်ကြောင့်မလို့ဒီဂျာမီယာကုရ်အန်ကိုဖတ်ရင်းနဲ့ရမတ်တော်တွေကိုကျွန်တော်တို့ကရယူဖို့အတွက်အရေးကြီး အထူးသဖြင့်တော့ဒီလာမာခုနကျွန်တော်တို့ပြောခဲ့တဲ့ဇနီးသားများတွေကိုကျင်နာပါတနာပါဟာလားအထူးသဖြင့်ဟာလားအမျိုးသမီးတွေနဲ့အဲတမီးတွေကိုပို့ပြီးတော့ဂယုဆိုင်ပါသူတို့ရဲ့လိုအပ်ချက်ကလေးတွေကိုဖြည့်ဆည်းပေးပါ အထူးသဖြင့်ဒီကျွန်တော်တို့တမန်တော်မြတ်ခေတ်ကအမျိုးသမီးတွေကိုဟာလားဒန်းတူတန်ဖိုးမထားဘူးသူတို့ကိုကြေးကျွန်အဖြစ်နဲ့ဆက်ဆံအကယ်လို့ free woman ဖြစ်မယ်ဆိုရင်လည်းသူတို့ကိုဟာလားအိမ်တွေမှာရက်ဆက်တယ်ဟာလားရိုက်တယ်နှက်တယ်အဲ့ဒီလိုလုပ်ဆိုတော့အဲ့ဒါတွေကဂျာဟီလီယတ်ရဲ့ custom တွေဖြစ်တဲ့ traditionတွေဖြစ်တဲ့လက္ခဏာတွေဖြစ်အဲ့ဒီအတွက်ကြောင့်မလို့တမန်တော်မြတ်ကအထူးတစ်ဖြစ်ဟာလားဒီလာမှာအမျိုးသမီးတွေကိုအရန်ကိုဂယုဆိုင်ပါဂျင်နာပါဒီလာအပြင်ဂျန်နဲ့လာတွေမှာလည်းသူတို့ကိုဂယုဆိုင်ပါဘာကြောင့်လဲဆိုတော့ဆူရာအရ်ရူမ်ပေါ့လေဆူရာနံပါတ်30အာယတ်နံပါတ်27ကိုကြည့်မယ်ဝမင်အာယတ်အန်ခလကလကုမ်မင်အန်ဖူစီကုမ်အဇ်ဝါဂျ်အဲ့တော့ကျွန်တော်တို့ကိုကျွ
دي لو دي سورا غا تو كو ياي بو نا بو ما تيا كونا بيو له ميمي يي سكس كو يا يو بو سورا ده سكينا لو بيو له تو لا جي ناي يا مي كو لا جي ناي يا
အဲ့စုကွန်းဆိုတာကနှစ်ဦးနှစ်ဖက်ခြေနှက်မှုကိုရယူဖို့အတွက်ကိုဒီလင်မယားရဲ့ဂါဏကိုတိဆောက်ထားခြင်းဖြစ်တယ်။နောက်အလန်ကပါလို့လေအဲ့လိုမင်္ဂလာဆောင်ပြီးပြီဆိုရင်လင်မယားနှစ်ယောက်ကြားမှာဝါဂျအလာဘိုင်နကုမ်မဝဒ္ဒတန်ဝရဟမာဆိုပြီးတော့လာရှိမဝဒ္ဒဆိုတာကမိုဟဘတ်လာဖ်ကိုပြောတာဝရဟမာဆိုတာကမာစီတနာကျင်တာချင်းကွန်ပက်ရှင်ကိုပြောတာအဲ့တော့အဲ့ဒါကိုကြည့်ခြင်းအဖြစ်တနည်းအားဖြင့်အမျိုးယောက်ျားနဲ့မိန်းမမင်္ဂလာဆောင်ပြီးပြီဆိုလို့ရှိရင်သဘောတည်ပါလဲလို့မေးလို့ရှိရင်သူတို့နှစ်ဦးကြားထဲမှာတနာမှုကျင်နာမှုချစ်ခင်မှုဒါတွေကိုထည့်ပေးဖို့အတွက်ဒါကဘာကိုပြောလဲဆိုလို့ရှိရင်အဲ့လိုရရင်ဆင်းဆင်းကြမ်းကြမ်းတန်းတန်းဆက်ဆံတတ်တဲ့ယောက်ျားတွေကိုတမန်တော်မြတ်ကမိမိရဲ့ကျမ်းမြတ်ကုရ်အန်မှာအလ္လာဟ်ရှင်မြတ်ကတမန်တော်ကနဲ့တစဉ်ကျွန်တော်တို့ကို message ပေးနေခြင်းဖြစ်ဒါကြောင့်မလို့ဘာပြောခြင်းလဲဆိုလို့ရှိရင်ဒီအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဆူရာနံပါတ်4အာယတ်နံပါတ်19ကိုကြည့်အဲ့ဒီအတိုင်းပဲကျွန်တော်တို့ဆူရာဘကရာဆူရာနံပါတ်2အာယတ်နံပါတ်231ကိုကြည့်အဲ့ဒီအတိုင်းပဲဆူရာနံပါတ်9အာယတ်နံပါတ်81ကိုကြည့်အဲ့တော့အဲ့ဒီဟာတွေကိုကြည့်ရင်ဘာလို့သွားတွေ့ရလဲအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့သူတို့ကိုတနာကျင်နာသာဆွတ်ဆန့်ပါသူတို့ကိုဂရုစိုက်ပါသူတို့ရဲ့လိုအပ်ချက်ကလေးတွေကိုဖြည့်ဆည်းပေးပါဥမာဆိုလို့ရှိရင်ဆူရာတောဘာ81မှာကြည့်ရင်ဝလ်မုမေနူနာဝလ်မုမီနာတုဘာဒူဟုမ်အောလီယာဥဘတ်ဒီနေရာမှာအောလီယာဆိုတာတအူးနဲ့တအူးအလွန်ကိုချစ်ခင်နစ်သက်ပြီးတော့တအူးကိုတအူး support လုပ်ရမယ်တဘောကိုဆိုလိုခြင်းဖြစ်တယ်အဲ့တော့မိုမင်ယောက်ျားတွေကမိုမင်မိန်းမတွေအတွက် support ဖြစ်တယ်လို့ပဲမိုမင်မိန်းမတွေကလည်းမိုမင်ယောက်ျားတွေအတွက်ကို support ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်သဘောပေါက်ရမှာဖြစ်တဲ့အတွက်ဒီနေ့ကျွန်တော်တို့ပြောနေကြတဲ့ဒီ woman right တို့ဘာလို့ညာလို့ဆိုတာတွေကဒါတွေကနောက်မှဖြစ်လာတဲ့သဘောတွေဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့အခုနပြောတဲ့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့လိန်နဲ့ပတ်သက်ပြီးတော့ဟာလာဒီလိုဟိုရက်ဆက်မှုတို့ကြမ်းကြုတ်မှုတို့နှိပ်စက်ကလူပြုတ်မှုတို့ဆိုတာဒီနေ့ပတ်သက်ပြီးတော့ကကျမ်းမြတ်ကုရ်အန်မှာအဲ့ဒီလိုမလုပ်ဖို့တားမြစ်ထားတယ်အလ္လာဟ်ကချစ်ချစ်ခင်ခင်နဲ့နေဖို့ထားတယ်မိမဆိုဒီမှာယောက်ျားတွေအတွက်ခြုံဆောင်ဖြစ်တယ်လို့ယောက်ျားဆိုဒီမှာမိမတွေအတွက်ခြုံဆောင်ဖြစ်တယ်ဆိုတဲ့သဘောကတအူးရဲ့အပြစ်အနာစာတွေကိုတအူးကကာကွယ်ပေးရမယ်တအူးရဲ့အခက်အခဲတွေရှိရင်တအူးကဒါကိုဖြည့်ဆည်းပေးဖို့အတွက်လိုအပ်တယ်ဒါကြောင့်မလို့ဒီနေရာမှာကျမ်းမြတ်ကုရ်အန်ကအဲ့ဒီလိုပဲဂယုဆိုက်တယ်လို့ပဲတမန်တော်မြတ်ဆလ္လာလောလဟ်အလัยဟိဝဆလမ်ကလည်းမိမိရဲ့ဇနီးမယားတွေကိုရမဇန်လကျလို့ရှိရင်ပို့ပြီးတော့ဟာလာဂယုဆိုက်ဖို့ကျင်နာဖို့တနာဖို့အတွက်ကိုအဲ့ဒီလိုဟာမျိုးအမိန့်ရှိထားတာကိုကျွန်တော်တို့လာရှိတာကိုကျွန်တော်တို့တွေ့ရဒါကြောင့်မလို့ဒီရမဇန်လဟာအလွန်မြင့်မြတ်တဲ့လဖြစ်တဲ့အတွက်ကြောင့်မလို့တမန်တော်မြတ်ကဒီလမှာဒီလိုအမျိုးသမီးတွေနဲ့ပတ်သက်တဲ့အခါမှာဆဟာဘာတယောက်က